နားဆင်ကြည့်ပါမင်္ဂလာပါ โอเคမင်္ဂလာပါဝီတီကောင်းအားမြမရီမီကြောင်ပေါ်လဲမြကာလီနီလီကျုံစုံလို့တစ်ခါရှာခဲ့တာချေရီရီဝင်းနေရှန်ညီလူစင်လန်းကကောင်းလေးနဲ့လန်းကလေးဒီလိုနဲ့ရောက်ခဲ့တဲ့ရှန်ထာနီဒီဇင်ဘာမို့မြူနေမြဝေးမူဆယ်စီကရှက်ကောက်ဆွဲလီကျွန်တော်လေးသွားစားလို့မဝပြီပေါ်ရတဲ့ရှမ်းမလေးရောက်နေဒီခါဆွေကာလောလောစားရလာဆိုင်ရှင်လေးလာလောလောသွားရလာမြင်တွေ့ကြလာတော့ကြည်ချင်းစို့မျက်လုံးကြီးစကားပြောကြလာတယ်စိတ်တရင်လေးမြေပြင်းကိုရေရမေခီးသွားဧသေးမို့တရားသာရှိစားထားရင်လေဘဝဘာဘာလေးလေးဆုံးမဆိုမူဆလန်ကပြန်ခဲ့တဲ့အခါတောင်ပေါ်လမ်းများခွေကောင်းနေတာကျွန်တော်လေးတွေ့ရင်စိတ်ကူးကြည့်တာတောင်ပေါ်သူရိုးသားမြင်နာဒီကဆွေကလောလောစားရကောင်းမလေးလာလို့လဲသွားတာပါကဲရှမ်းပြည်ရောက်လို့ရှင်ရမ်းလာတဲ့ကောင်မလေးရဲ့ဆိုင်မှာသွားပြီးခောက်ဆွဲစားအောင်နော်ဟုတ်ကဲ့ပါမခေါ်ပါလားဒီကောင်းမြမရမီတောင်မော်လန်းကကားလေးနဲ့လေးကျုံစုံလို့တစ်ခေါက်လိုက်ခဲ့တာချယ်ရီတွေပွင့်နေရှမ်းမြေဘူးစလဲကာလီနဲ့လန်းနာနေဒီလိုနေကြောက်ခဲ့တဲ့ရှန်ချာနေဒီစပါမို့မြူမြင်များဝီမူစီစီကရှမ်းခောက်ဆွေလီကျွန်တော်သွားစားလူမဝပြီဟိုယူဒီရှမ်းမလီယာနီဒီခောက်ဆွဲကောင်းလို့စားရလားဆိုင်ရှင်လေးလာလို့လဲသွားတာပါအမြင်လေးကြတော့အကြည့်ရင်ဆုံးမျက်လုံးချင်းစကားပြောရလာတယ်ချီတန်လေးမြေပြန့်ကိုတဲ့ရမယ်ခီးတော်ရဲ့မို့ဒီရတာဒီစားချိုင်လေးဘဝပါပါလေးလေးဆိုမဆိုမူစလန်ကတင်ကြီးဒီခါတောင်ပေါ်လဲမြခွေကောင်းနေတာကျွန်တော်တွေ့စိတ်ကူးကြည့်တာတောင်ပေါ်သူရုပ်သားရင်းမြေနာဒီကောက်ွယ်ကောင်းလို့ပေါ်လာလားဆိုင်ရှင်လေးလာလို့သွားတာပါဒီကောက်ဆွေကောင်းလို့လေးစားရပါကောင်းမလေးလာလို့လေးသွားတာဘယ်ရတာရှိစားခံနေလေဘဝဘာဘာလေးနဲ့ဆုံးမဆိုယေရှုတမန်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အမပိုင်ခွန်လို့ပါမကြီး